တင်းနေမီဒီယာကိုရဲ့ Network Media Grid Podcast Season ကနေကြိုဆိုပါရစေ။ဒီ Season ကတော့တိုင်းရင်းသားဒေသတွေကအဖြစ်ပြက်တွေနဲ့ဆက်စပ်တဲ့တင်းတွေ၊ဆောင်းပါးတွေ၊ဆက်သွယ်မှုများချက်တွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်။ NMG ရဲ့ Podcast ထုတ်လွှင့်ချက်တွေကိုတိုင်းရိုက်နားဆင်နိုင်တယ်လို့ Download လုပ်ထားပြီးအဆင်ပြေတဲ့အချိန်မှာနားထောင်ရလဲရပါတယ်။ကျွန်တော်ကပီတာပါ။လူဦးတွန်လိုက်ရင်မှာနိုင်ငံတော်ဝန်ကလူငယ်တွေဟာလက်နက်ကိုင်လမ်းစဉ်ကိုရွေးချယ်လိုက်သူအများပြားရှိနေပါတယ်။အဲ့ဒီထဲမှာကရီနီစပေးရှယ်လူငယ်ဂျူမီယာလည်းပါဝင်ပါတယ်။သူဟာလက်နက်ကိုင်ပြီးစစ်အာဏာရှင်ကိုတွန်းလှန်နေသလိုကင်မရာကိုင်ပြီးသူလှုပ်ချင်တဲ့အမှုပညာအလုပ်ကိုလည်းလုပ်နေသူပါ။ကရီနီတွန်လိုက်ရင်ရုပ်ရှင်ဇာတ်ကားကိုလည်းတိုက်ပွဲတွေကြားထဲကနေပဲရိုက်ကူးနိုင်ခဲ့ပါတယ်။လက်ရှိမှာသူရိုက်ကူးခဲ့တဲ့တွန်လိုက်ရင်ရုပ်ရှင်ဇာတ်ကားကိုနိုင်ငံတော်တော်များများမှပြသနေသလိုကြည့်ရှုသူတွေရဲ့ကြိုက်နှစ်သက်မှုကိုလည်းရရှိထားပါတယ်။ဂျူမီယာရဲ့ဘဝဖြတ်တမ်းမှုတော်လန်ရေးထက်ကတွေ့ကြုံတွေကိုပေါက်ကက်စီစဉ်ကနေအမိကတင်ဆက်ထားပါတယ်အခုဒီအတန်ကတော့တိုက်ပွဲရုပ်တံဖိုင်တစ်ခုပါဒါပေမဲ့တိုက်ပွဲအစ်စ်တော့မဟုတ်ပါဘူးတိုက်ပွဲအစ်စ်တွေကိုအခြေခံပြီးတော့စစ်မြေပြင်မှာရိုက်ကူးထားတဲ့ရုပ်ရှင်ရိုက်ကွင်းတစ်ခုပဲဖြစ်ပါတယ်။ဒီရုပ်ရှင်ဇာတ်ကားကိုအဓိကတာဝန်ယူရိုက်ကူးတဲ့သူကတော့အသက်22နှစ်ပဲရှိသေးတဲ့ခရီးနီစစ်ဘေးရှောင်လူငယ်လေးဂျိုမီယာပဲဖြစ်ပါတယ်။သူဟာစစ်ကောင်စီကိုတော်လှန်နေတဲ့လူငယ်တစ်ယောက်ဖြစ်တယ်လို့တစ်ဖက်ကလည်းသူဝါသနာပါတဲ့အမှုပညာအလုပ်ကိုအခက်ခဲတွေကြားကနေလုပ်နေသူဖြစ်ပါတယ်။ဂျူမီယာခေါ်တူတူဟာဂရီနီပြည်ဒီမော့ဆိုမြို့နယ်ငုပလော့ရက်ကွက်မှာနေထိုင်တဲ့ကယန်းတိုင်းရင်းသားတစ်ယောက်ဖြစ်ပြီးမွေးချင်း၈ယောက်ရှိတဲ့တဲမှာအငယ်ဆုံးဖြစ်ပါတယ်။သူဟာဆိုရင်အမှုပညာကိုငငယ်ကလေးကစိတ်ဝင်စားခဲ့တဲ့သူတစ်ယောက်ဖြစ်ပြီးရုပ်ရှင်ရိုက်ကူးရေးကိုတော့စိတ်အဝင်စားဆုံးလို့ပြောပါတယ်။ဒါကတော့ကိုခုနှစ်သား၈သားလောက်မှကိုအမှုပညာဝန်နာပါတယ်ဆိုမှအဲ့ဒီမှာအခုတတိထားမိတော့ဘောနော်ဆိုဘယ်လိုဖြစ်တော့ဒါမဲ့ကိုရဲ့ရီမချက်တစ်ခုထဲကတော့ဒီရုပ်ရှင်ဒရိုက်တာတူဦးပေါ့ဂျက်ဖရီကတော့ဂျူမီယာရဲ့လက်ဦးဆရာတွေကတယောက်ဖြစ်တယ်လို့အမှုပညာသွေးပါတဲ့သူကိုရိုက်ကူးရေးပညာနဲ့ပတ်သက်ပြီးစတင်လမ်းစဖော်ပေးခဲ့တဲ့သူတယောက်ဆိုရင်လည်းမမားပါဘူးဖုံစစုပ်တဲ့လုံးနဲ့အရင်တော့ line လည်းမရှိဘူးအင်တာနက်လည်းမရှိဘာမှမရှိဘူးနော်အဲ့တော့ကျွန်တော်တို့ကဒီဗီဒီယိုတင်မှလိုက်ကြည့်မှကျွန်တော်ဖုံစုပ်တဲ့လုံးနဲ့လိုက်ရိုက်ပြသွားတော့သူလိုက်ရိုက်ပြတော့ဘောနော်အဲ့ကျွန်တော်ရိုက်ကနေသူကဟိုသူလက်စိတ်ပါကျွန်တော်ခေါ်လိုက်သူကမငင်းဘူးသူအလုပ်ရှိတယ်မသူမငင်းဘူးသူကတန်းလို့ခါလာအဲ့လိုမျိုးရှိရသူကဝါနာဘောနော်သူလက်ဝါနာပါဒါမှကျွန်တော်တော့မသိဘူးကျွန်တော်ကသူ့ကိုရိုက်ပြီးလှုပ်ပြီးနေအော်သူဖြစ်ဖြစ်လာဖြစ်လာတော့သူကအဲ့မှာစိတ်စိတ်ဝင်စားတာသူကသူရဲ့မိသားစုကအမှုပညာကိုရေရှည်အသက်မွေးဝမ်းကြောင်းပညာတစ်ခုအနေနဲ့အားမပေးပေမဲ့အခြေခံပညာအထက်တန်းကိုအောင်မြင်ခဲ့ပြီးတဲ့နောက်မှာတော့အသက်18နှစ်အရွယ်မှာသူစိတ်ဝင်စားတဲ့အမှုပညာကိုဆက်လုပ်ဖို့သူတက်ချင်တဲ့အမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ကိုကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ဆက်ပြီးတော့တက်ရောက်ခဲ့ပါတယ် First year မှာ first semester ပြီးခဲ့တော့ဘောနော်ဖြစ်လို့လဲဆို COVID-19 အခြေအနေနဲ့ကတော့အဲ့ဟာနဲ့ကိုကကင်မရာတောင်းမကင်ဖူးသေးဘူးပြောရမယ်ဆိုရင်ဘောနော်ဆိုCOVID-19 ကပ်ရောဂါကိုတွန်းလှန်နေတော့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာစစ်တပ်ကအာဏာသိမ်းလိုက်တာကြောင့်စစ်အာဏာရှင်စနစ်တိုက်ဖျက်ရေးမှာပါဝင်လာခဲ့ပါတယ်။ကိုကလည်းဒီလက်နက်ကင်လက်ဆင်ကိုရွေးမယ်ဆိုရင်လည်းဘလို့ဖြစ်ကိုဝန္နာပါရကိုဝန္နာပါတဲ့ဟာနဲ့တော်လာနိုင်မယ်လို့လည်းအစတည်းကကိုကယုံကြည်ထားမလို့ဘောနော်ဒါကြတော့ဒီလက်ဆင်ကိုရွေးလိုက်ချင်အဖြစ်တာကိုရအကောင်ဆုံးလမ်းတစ်ခုပါပဲပေါ့ဆိုတော့သူဟာအမှုပညာကိုပဲစိတ်ဝင်စားပေမဲ့စစ်အာဏာရှင်ကိုတိုက်ထုတ်ဖို့အတွက်ခရီးနှစ်အမျိုးသားများကာကွယ်ရေးတပ် KNDF ရဲ့ဗဟိုမိုင်းဌာနမှဝင်ရောက်တာဝန်ထမ်းဆောင်ခဲ့ပါတယ်။စစ်စင်ရေးတွေမှာဆိုရင်လည်းမိုင်းထောင်တဲ့အပိုင်းမှာတာဝန်ယူခဲ့ပြီးတစ်ဖက်မှာလည်းသူဝါသနာပါတဲ့အမှုပညာကိုပုံဖော်ဖို့တော်လန်ရေးနဲ့ပတ်သက်တဲ့ music video တွေ short film တွေကိုရိုက်ကူးပြီးစစ်အာဏာရှင်ကိုတွန်းလှန်နေတဲ့သူတယောက်ပဲဖြစ်ပါတယ်။သူ့ရဲ့ကင်မရာကင်နဲ့အမှုပညာလက်ဟာမိုင်းကိုလည်းကျွမ်းကျွမ်းကျင်ထောင်တက်ပြီးတော့သူထောင်တဲ့မိုင်းကြောင့်စစ်ကောင်စီတပ်သားတွေအများအပြားအထိနာခဲ့တယ်လို့ပြောပြီးတော့ပြောပါရယ်
ဒီလိုနဲ့တော်လန်ရေး၃နှစ်ကျော်ကာလထဲမှာတော့ဂရီနီတော်လန်ရေးတပ်တွေဘက်ကဂရီနီပြည်ရဲ့နေမြေ80ရာခိုင်နှုန်းကျော်ကိုထိ ंछ ုပ်နိုင်ခဲ့ပြီလို့မီဒီယာတွေမှာအကြေတဝင့်ဖော်ပြခဲ့ကြပါတယ်။ဒါပေမဲ့စစ်ပွဲရဲ့သဘောတရားအရနှစ်ဖက်ထိခိုက်တာတွေရှိစမြဲမှုဒီလိုအောင်မြင်မှုရရှိဖို့ပေးဆပ်မှုတွေဘလောက်ထိကြီးကြီးမားမားရှိနေတယ်လဲဆိုတာကိုနောက်ွယ်ကနေဖော်ပြဖို့သူစိတ်ဝင်စားတဲ့ရုပ်ရှင်ပညာနဲ့မီးမောင်းထိုးပြခြင်းခဲ့တာဖြစ်ပါတယ်။ဒါကြောင့်ဆုံရှုံခြင်းနဲ့မျောလင်းချင်း lose and hope ဆိုတဲ့ခေါင်းစဉ်နဲ့တော်လရင်ရုပ်ရှင်ဇာတ်ကားကိုရိုက်ကူးဖို့အတွက်ခြေလှမ်းစခဲ့ပါတယ်။ကျွန်တော်တို့စီမဘာရီဆိုရှယ်ပြည်လဲရယူမှုမရှိနိုင်လောက်အောင်ဆိုရှယ်မှုဆိုမဲ့လည်းဒီကျွန်တော်တို့ကတော့ဒီမျောလင်းချင်းနဲ့ရှင်းတန်းစေချင်တော့ဘောနော်ဆိုဘလို့ဖြစ်ကျွန်တော်တို့မျောလင်းချက်ပန်းတိုင်ထိရောက်အောင်တော့ကျွန်တော်ဒီလိုမျိုးစေတာခေါ်အပေးချင်လို့ကျွန်တော်ကဒီရုပ်ရှင်ကိုရိုက်ဖြည့်တော့ဘောဟုတ်စစ်တကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာလည်းတနိုင်ငံလုံးအတိုင်းအတာအနေနဲ့စစ်အာဏာရှင်တိုက်ဖြတ်ရေးရုပ်ရှင်တွေအများအပြားထွက်ရှိလာခဲ့ပေမဲ့အဲ့ဒီရုပ်ရှင်ဇာတ်ကားကတော့ဂရီနီပြည်နယ်အတွက်ပထမဆုံးတော်လန်ရေးရုပ်ရှင်ဇာတ်ကားကြီးဖြစ်ပါတယ်။ဂရီနီပြည်မှာရရတဲ့ဘယ်နေရာမှာမဆိုအောင်ဒီအရောရှိနိုင်ရင်တော့ခါချတော့လန်နေဂျီရလာဒါမို့ကိုရိုက်နေတဲ့ချိန်လောကလိုချိုတဲ့နေရာမှာကိုရရတော့မှလေရင်အားလာတယ်ဝဲတယ်အဲ့လိုရှိခဲ့တာဘောနော်ဆိုဖောက်ခွေးပိုင်းကကျတော့တော့မိုင်းစီနဲ့တုံးတော့ပြင်အားတော်တော်လေးပြင်းတော့ဘောနော်ပြီးဒီထွက်လာတဲ့ဒီရောင်ဒီမြေမို့ညစလေးတော့လူအစင်တော့တော်တော်လေးကိုထိခိုက်မိတော့ဘောနော်ဆိုဒါတွေကတော့တော်တော်လေးအန်တီရဲ့ကြီးတယ်ဒါအပြင်ဘတ်ဂျက်ငွေကြေးမလုံလောက်တာနဲ့ရုပ်ရှင်ရိုက်ဖို့ဆက်ပစ္စည်းတွေမလုံလောက်တာတွေကြောင့်ရှိတာလေးတွေနဲ့ပဲအကောင်ဆုံးမဖြစ်ဖြစ်အောင်ရိုက်ကူးခဲ့ရတယ်လို့လည်းသူကပြောပါတယ်ဒီလိုမျိုးအခက်အခဲတွေကြားကနေ9လကျော်အကြာသူကိုယ်တိုင်စ조사ပြီးရိုက်ကူးခဲ့ရတဲ့ဒီ Lose and Hope ရုပ်ရှင်ဇာတ်ကားကိုမလေးရှားဂျပန်နဲ့ထိုင်းနိုင်ငံတွေမှာပြသခဲ့ပြီးဖြစ်ပါတယ်ဒီရုပ်ရှင်ပြသပြီးရလာမဲ့ငွေတွေကိုတော့မြေပြင်ကတော်လန်ရေးရဲဘော်တွေနဲ့စစ်ဘေးရှောင်တွေအတွက်အပါအဝင်ရှေ့ဆက်ပြီးအမှုပညာနဲ့တော်လိုင်းကြီးလုံနိုင်ဖို့လိုအပ်တဲ့နေရာမှာအချိုးကျအသုံးပြုသွားဖို့စီစဉ်ထားတယ်လို့ဆက်ပြောပါရစေ။ဆေးရှောင်းမှာရောကျွန်တော်ကဒီရုပ်ရှင်မှုပညာနဲ့ပဲကျွန်တော်ကဆက်မတော်လောင်ဖို့ရှိပါတယ်ဘောနော်ဆိုဘလို့ဖြစ်ဒီတကားပြီးတော့နောက်တကားတော့ဒီထက်ကောင်းအောင်တော့ကျွန်တော်ကဖန်တီချပြောင်းမှာဘောနော်ဂျူမီယာဟာသူစိတ်ဝင်စားတဲ့အမှုပညာနဲ့ပတ်သက်တဲ့ပညာရက်တွေကိုဆုံးခန်းတိုင်အောင်မလေးလာမတင်ယူခဲ့ရပေမဲ့လည်းသူဖြတ်တန်းခဲ့ရတဲ့သူ့ဘဝအတွေ့အကြုံတွေကိုအခြေခံပြီးတော်လန်ရေးကာလမှာပဲသူလှုပ်ချနေတဲ့အမှုပညာအလုံးနဲ့ဆက်အာနာရှင်စနစ်တိုက်ဖြတ်ရေးကိုဆက်ပြီးတော့လှုပ်ဆောင်သွားမယ်လို့ပြောပါတယ်ရှင်ဒီနေ့ရဲ့တင်းစီစဉ်ကိုဒီမှာပဲညနာမှာဖြစ်ပါတယ်။တိုင်းတာဒေတာတွေထက်ကဖြစ်ပျက်တွင်နဲ့ဆက်ဆက်တဲ့တင်းတွေဆောင်းပါးတွေဆက်သွယ်မြင်းများချက်တွေကိုတင်းနေမီဒီယာကိုရဲ့ဝိုင်းတော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တင်းနေမီဒီယာကိုရဲ့တင်းဌာနရဲ့ပေါ့ကတ်ထုတ်လင်းချက်တွေကိုနားဆင်နေကြတဲ့မြို့ပဖြစ်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေ။